သမီးကနှိပ်ပေးတယ်ဆိုတော့အချောင်းရှိရဆိုတော့သိရမလားမခိုင်းတော့မှာပါမခိုင်းပါဦးမေရဲ့ဝိုင်းလုတ်ပေးမှာပါမေနေရလဲမြင့်နေပြီဘာလို့လဲဆောင်းနေဘာချောင်းမှာလဲတကူချက်အကြီးမဝငါနင်တို့မမြင်ဘူးတဲ့ငါကဝေလာခိုင်းတာတွေအဲသူတို့မမြင်ဘူးလို့ဘာကားလဲအဲအဲ့ငါချက်ကြည့်ဒီကောင်ကမင်းကငါပြောသားပဲ။အကြီးပဲ။အဲ့ဒါကိုချက်မယ်ဒီ။မိသားပါငါလေ။အဲ့ဒါလေးစုံ။လေးစုံ။ဟိုငါကလေအကြီးပဲမှာကျောင်းအမီးပါပါသေး။လဲလဲရပြန်မမ။ကျိုးစောပါလေ။တမီးတို့ဒီနေ့ရှယ်ချက်ကျွေးမယ်။တမီးတို့မစားဘူးတဲ့ငါဟို။ငါဆေးဖို့ရင်းနေလေးတည်နေပေါ့နော်ကျော်လိုက်ဦးမေငါ့ကိုငါ့ကိုချစ်တော့ပါမယ်တန်ရှင်းလုပ်ချင်လို့ဟာမေငါ့ကိုချစ်မလို့လားသမီးတို့တော့မချစ်ပဲငါ့ကိုချစ်ငါ့ကိုရင်ချစ်မှနင်တို့စားရမှာငါ့ကိုချစ်လိုက်ငယ်ဒီလေးရလဲမွေးလိုက်ဆိုရပြီပါနော်။ဒီရလဲရပါပြီ။ဒါပေမဲ့ဒီကဒုံသေးဆုံးနေစွဲထုံမယ်။ရပါပြီ။ငါကလည်းပြီးပါပြီ။ချက်ရတော့မယ်။ဒီကြည့်ကြည့်ကြည့်။ဘာလဲ奶奶你这没奶奶你这比多少里什么多少这没အဲ့တော့ကျွန်တော်ဒီတိုင်းခွာမဲ့တူတူငါလေးငငယ်တော့ကလေဗီရလက်တီတကယ်ဖြစ်ရမှန်ကြွပြငငယ်ဆိုဘယ်နှစ်နှစ်လောက်လဲဆို၄နှစ်လောက်တော့ကြောက်မတက်ရသေးဘူးအဲ့တော့ဖြစ်လဲဆိုကြွပြငငယ်တော့ကအဲ့ရရင်မှသေးပေါက်ချတယ်အကျင့်သေးပေါက်ချတော့အမျိုးကမိုးလဲလင်းရောက်သေးတာတော့ဖေးကဆက်ဆက်လေးရိုက်တယ်ဆက်လေးရိုက်ကောအဲ့နေ့ကျတော့ညလိုက်တော့ပေါက်ချပြမနဲ့မိုးလင်းမှနိုးတာအဲ့ညလည်းကြာတော့ညတကောင်နိုးသွားကိုသေးနဲ့ကိုရွှဲပြီးနိုးသွားဒုလည်းနိုးရောဟာအမေမနဲ့ကြာရင်ငါဖေကိုရိုက်တော့မယ်ဆိုပြီးတော့တိရငါဖေကိုရိုက်တော့မယ်ဆိုတော့ခိုင်ထအသာလေးထိုင်မီးထွန်းလဲအမေကနိုးသွားမှာလေမီးထွန်းရင်လဲအမေကနိုးသွားနိုးသွားမှာဆိုတော့နိုးကနားထောင်နေကြရလားနားထောင်ငါပြောဆက်ပြောစိတ်ဝင်စားတယ်နိုးရမှာဆိုတော့ငါအသာလေးထလျှောက်ပြီးတော့တိရအသာလေးထလျှောက်ပြီးဘောင်းကြီးရှာတာဟေးတိရအမေမိမှုတိုက်တာအပုံထဲမှာရှာရှာစံတရေကျိုးလေးစမ်းပြီးမလားရှာရဲရှာရှာကြာအဲ့နည်းနည်းကြာနေပြီပြီးလိုက်ပြီးတော့အေးအောင်မြင်သွားပြီတရေကျိုးစမ်းပြီးသွားဟာဘောင်းကြီးပဲဟာဆိုဒါပဲဆိုပြီးတော့ဘောင်းကြီးကိုထောက်
ဆောင်ပြီးထောက်တဲ့အချိန်ကျမှအောင်မြင်ပြီးနောက်ဆုံးစက်ရမှအမေကလေအိတ်ရရထားပြီးတခိုးပြိုးတခိုးဟာတော့တည်တော့လည်းမလို့ငါလေးနှစ်သာစဉ်းစားကြည့်လို့ငါဖြန့်သွားလာအမေရဲ့ခြံနောက်လည်းကလည်းဝင်းရိုက်ထိုးကြတာဝုန်းဆိုထိုးကြတာရောအဲဆိုလည်းထိုးကြအဲ့မှာအဖေတို့ပါအကုန်လို့ပေါ့ဘယ်လိုပေါ့တခိုးပဲမှလည်းပတ်ဝန်းကျင်ကလူအိတ်လေးရကတ်နေတာပေါ့ပတ်ဝန်းကျင်လူရလူရလည်းလို့အဲ့တော့မမလို့ငယ်တော့ဆိုမိမိဘာတွေကပြက်တာများတယ်ကွာကျန်ရများတော့ဓမီလူရနဲ့ဖြောင်းလိုက်လူရနဲ့ဖြောင်းလိုက်ရောရှောက်ကြတာဟိုတခိုးကိုသိရအဖေကဟာဘယ်မှာအရုံးနဲ့တခိုးတဲ့အဲ့လိုဆိုပြီးတော့အဲ့လိုဖြစ်သွားတယ်လည်းပြောတာအဲ့ဒီမှာအမေကဘာသာပြောတာလဲအဲ့တခိုးကလည်းဘယ်လောက်လူသွားဝင်မလဲငါပေါ်တယ်ဝင်ရိုက်ထိုးချရတာနေလေအဲ့မမရှာလို့ရလာတဲ့ဘောင်မိလေးကိုချို့ပြီးအသားလေးဘောင်မိလေးပြန်ဝတ်ထားလာကွာသူတို့ရောက်ရက်တွေခတ်နေတော့အဲပြန်ဝတ်ထားပြီးတော့ခြံောင်ထောင်လေးမှာသွားထိုင်နေကိုကိုရဲ့အကြမပေါ်သေးဘူးသွားထိုင်နေတည်းဟောလက်ထန်လက်ထိုင်နေရောအဲ့နဲ့လူတွေလည်းနည်းနည်းငြိမ်သွားကြတော့တခိုးကလည်းရှာမတွေးတော့ကိုရဲ့ကိုပြန်သွားကြရောတည်းပြန်လည်းပြန်သွားကြအဖေကလည်းအဲနောက်ဆုံးကျကဲတဲ့ကဲခလေးပြန်အိတ်တော့တယ်ခလေးလန့်ကုန်ပြီရဲ့ဆိုတော့မမအဲ့တော့မမခြံောင်ထောင်လေးမှာထိုင်နေအဖေကသိတော့အဲ့နဲ့အဲ့မှာဘာလုပ်နေရတော့လဲမဟုတ်တော့ဘာဘာကြောက်လို့ပြောရမှာမသိဘူးသေလို့သမီးသေးပေါက်ချင်လို့သိရတကယ်သေးကကောင်းကောင်းပေါက်ချပြီအဲ့နဲ့အမေကလည်းပြောလိုက်သေးတယ်အဲ့နေလောက်တာခလေးပါလန့်ကုန်ပြီကျွန်မခြံောင်ထောင်လေးမှာကြောက်သွားပြီအဲ့နဲ့ထားထားတယ်ငါသေးလိုက်တယ်ပြီပဲဆိုတော့ငါကခေါ်လဲကမမထားလဲထားလိုက်တော့ဘောင်မီကိုဘလို့ဝတ်ထားမှာဘောင်မီခြေတော်အပေါက်တစ်ပေါက်တည်းခြေတော်နဲ့ခြေတော်ထည့်ပြီးထိုင်နေငါရှောက်လို့မရတော့တော့အဲ့ဒါပါလေအမေကတန်းပြီးနတ်သားကြီးတခိုးကဘယ်လိုလဲဟာဘောင်မီအဲ့လိုလဲနင်းပြောတာခုနနင်းမလားနင်းမလားအဲ့ဝေထားတာပေါ့ဟဲ့ဝေထားတာတည်းဟုတ်တယ်သမီးသေးပေါက်ချလိုက်လို့ဘောင်မီလဲထားတာဆိုပြီးအဲ့လိုမျိုးဒါမဲ့လေတခုအဲ့ပဝင်းကြီးကလူရနောက်ဆုံးတိအဲ့တခိုးဘယ်သူမှမသိွားရှာဘူးတော့သူတို့မှမှန်တန်ပြည့်နေလိုက်ရတာသူစွားကြိတ်ပြီးသွားပြီဇီယာကြိတ်ပြီးပါပြီဘင်းစီလည်းကြိတ်ပြီးသွားပြီချစ်တော်ကြီးကြိတ်ပြီးပြီယူသည်ချိန်မယ်ယူသည်ချိန်လို့ပြီးပါပြီမဆလာငယူသည်ချက်သွန်ဖြူခြင်းကောင်ကြိတ်လို့ပြီးပါပြီကြောက်ဖို့ပဲလို့ကြီးကြီးဟုတ်ကဲ့ပါရှင်အာလူးနဲ့ပဲတိနဲ့ကြော်ဖို့ပေါ့နော်ကိုတင်လာဘူးဆူလာပြီဆိုပဲနဲ့သာစီထည့်ပါမယ်အမဝါလို့မုံငင်းစီထည့်လိုက်တာပါတက်သွန်ကြီးထည့်ပါမယ်နည်းနည်းထည့်ပါအနီးမွေးလာပြီဆိုတော့ပယ်တင်းနဲ့အာလူးနဲ့ထည့်ပါမယ်ခဏခဏအောက်တာလေပေါ့နော်အဲ့တော့အဖုံးဖွင့်ပါမယ်ဟောပယ်တင်းနဲ့အာလူးလည်းရရပေါ့နော်စီထည့်ပါမယ်ပဲနဲ့သားစီထည့်လိုက်ပါပြီကျဲတုံနီလီးပြီးသားထည့်ပါမယ်အရွယ်ခောက်ထည့်ပါမယ်မြူကြီးကျိတ်ပြီးသားထည့်ပါပြီစနေမုံထည့်ပါပြီကျဲတုံနီကျိတ်ပြီးသားထည့်တာပါဒါကတော့ကျဲတုံပြူကျိတ်ပြီးသားထည့်လိုက်တာပါနော်လေးထည့်ပါပြီအဲ့ဒါအတောင်းလိုက်
ားထည့်ပြီဒီငားကိုငလင်းပြလို့လဲခေါ်တယ်ငလိမ့်စုံလို့လဲခေါ်ရပေါ့နော်ငားအချက်ရင်ပေါ့နော်သူကနူးတာမြန်တယ်အယိုးလေးပြလဲထုတ်ထုတ်နဲ့ခဏလေးပဲချရတယ်ပေါ့နော်ငားထည့်မယ်မစလာကြိတ်ပြီးပြောထားတဲ့အရေးထည့်လိုက်ပါပြီနော်အဖုံးလေးခဏအုပ်ထားလိုက်ပါမယ်မြေပေါင်းမှုလေးထည့်မယ်နည်းနည်းမလေးအုပ်မယ်ဝေါ့ခုတော့ထိကျသွားပါပြီနောက်ဆုံးတော့စားရမယ်အဲဒီဟင်းလေးရတော့ဗောနော်အဲပထမအုပ်ဆုံးစားမှုမှာအရန်လက်စိတ်လုံးကြတယ်အနှံ့ကိုကြမူးကြီးနေရတယ်မြင်နေပါမီးလောင်တော့မူးကြရေအရန်စိတ်လုံးချနေရယ်ရန်လက်စားကျင်နေပြီဗောနော်တခါမှမစားဘူးတော့လေဒီဒီဟင်းလေးရဗောနော်ငလင်းပြလို့လဲခေါ်တယ်ငလိတ်စုံလို့လဲခေါ်ရဗောနော်ပထမအုပ်ဆုံးစားမှုမှာဆိုတော့အရန်လက်စားကျင်နေကြပြီဗောနော်စိတ်လုံးချနေရယ်ကောင်းလားမကောင်းလားတော့အခုမြည်းဆန်းကြည့်မှာဗောနော်ဒီဟင်းလေးရတော့ပဲဒီနဲ့အာလူနဲ့ကြော်ထားရယ်ဗောနော်တွဲပြီးတော့စားမယ်ဗောနော်ရေစားလိုက်တယ်လို့မေးကြချင်းနေငါးစားစားကြအောင်ချင်းနေမားတော်တော်အနည်းရတာပြည့်တယ်ဒီပဲစားကြည့်လိုက်ဟုတ်သူ့ရဲ့အသားပွားစင်းစင်းမဖြစ်ဘဲနဲ့ကျင့်နေကြည့်လိုက်နော်ပါမလေးကျွမ်းမလေးငါလည်းထွားကြည့်မယ်ကြည့်လိုက်အသားကကျင့်တယ်တမန်ငါးရုံနဲ့ပွားတတ်တာရဲ့ကျင့်ဝါကြောင်ငါလို့လာပြောတယ်ရေချိုငါလို့မျိုးလေးပဲချွတ်ချိုလေးစီရအသားလေးရတကယ်စားကြည့်လိုက်တော့အဆင်ပြေရနော်ပထမကပထမဆုံးဆိုအဆင်ပြေပါမလားစိုးရိမ်နေတယ်ကဲစားကြည့်လိုက်တော့တကယ်ကောင်းတာဟာဟာစားကြပါဦးနော်မနစားလို့ကလည်းအရန်တောင်းနေရယ်ခမီးကလည်းတော်တော်ပြင်ပြဲပေါ့နော်ခေးတွေကလည်းကုန်းနေပြီအဲ့ဒါဆိုအခုဆက်စားလိုက်ပါဦးမယ်နော်အရန်မြိန်နေလို့ Hi Shebe တတ